မြန်မာဘင်္ဂလားဒေ့ရှ် G2G စံတင်သွင်းမှုမအောင်မြင်ပေမဲ့အိတ်ဖွင့်တင်တာနဲ့စံတင်သွင်းသွားဖို့ရှိတယ်လို့မြန်မာနိုင်ငံစံစဘာကုန်သည်များအသင်းကပြောပါရယ်တာကသတင်းပေးပို့ထားပါရယ်ရှင်အော်ဂိုလာစံကမြန်မာဘင်္ဂလားဒေ့ရှ် G2G စံတင်သွင်းမှုမအောင်မြင်ပေမဲ့စတေမာလလယ်မှာဘင်္ဂလားဒေ့ရှ်အစိုးရကအိတ်ဖွင့်တင်တာနဲ့စံတင်သွင်းနိုင်တယ်လို့သဘောတူစာညွှန်းရရှိကြောင်းစံစဘာကုန်သည်များအသင်းကပြောပါရယ်မအောင်မြင်တဲ့အကြောင်းအရာတော့အဲ့ဒါပါပဲသူတို့နိုင်ငံကဒီလိုမျိုး G2G နဲ့မအောင်မြင်တဲ့အတွက်အဲပုဂ္ဂလိကကုမ္ပဏီတွေကို Effect Tender နဲ့ဝယ်ခိုင်းမယ်ပေါ့စံတော့တကယ်အမှန်ကန်လူနေတယ်သူတို့ရှိမှာအခု G2G MOU မိုးရတော့ကျွန်တော်နိုင်ငံတခုတည်းတည်တဲ့အိပ်ပနဲ့တိမ့်ပနဲ့တန်းဝယ်မယ်လို့မပြောတာဖြစ်တဲ့အတွက်နည်းနည်းတော့ဟိုစိတ်ဝင်စားမှုပိုင်းမှာတော့ရော့ကြတော့တယ်ဒါကြတော့သူတို့နိုင်ငံကိုသွားပြီးတင်တာပြန်ရမှာဖြစ်တဲ့အတွက်အဲ့လိုမျိုးအရင်ကတော့ဥယီရောင်းကျင်တဲ့ဥယီတော့ရော့နေသွားမှထင်တာပဲဘင်္ဂလားဒေ့ရှ်မြောက်ပိုင်းမှာရေလွှမ်းမိုးမှုရှိခဲ့လို့စံတန်ချိန်ပေါင်း15သိန်းအတွက်လိုအပ်ချက်ရထားတာဖြစ်ပါတယ်မြန်မာနိုင်ငံကနေပြည်ပနိုင်ငံတွေကိုစံတင်မှုရောင်းချနိုင်လာတာကြောင့်ပြည်ရင်းစပါးစိုက်ပျိုးမှုမှာနေဆက်ကုန်တယ်ခွင့်စံအမျိုးအစားကိုဦးစားပေးစိုက်လာတာရှိပါတယ်ဒါကြောင့်ပြည်ရင်းစားသုံးမှုစပါးအမျိုးအစားစိုက်ပျိုးတာနည်းလာတာကြောင့်ပြည်ရင်းစားစံစည်းအနေငယ်တက်လာတယ်လို့ကုန်တယ်တွေကဆိုပါတယ်ပထမထားတဲ့အတွက်ကြောင့်မလို့ဟိုတရုတ်ကဒီဇိုင်းကြိုက်တယ်အဲဒါပါတော့ဘင်္ဂလားဒေ့ရှ်ကဒီဇိုင်းကြိုက်တယ်ဆိုရင်အဲ့ဆန်နောက်နှစ်ကြာရင်အဲ့လိုစိုက်လိုက်ကြရတော့အဲဒီလက်လီကြတော့လေပြောရင်ကျွန်တော်တို့ကတအိနဲ့ရောင်းတာနဲ့အဲ့ရာချီထောင်ချီပြီးရောင်းတာနဲ့ဈေးဘက်ကကွာရတယ်လေအဲအကြောင်းမလို့လေစိတ်ဝင်စားမှုတော့လည်းကွာရတယ်လက်လီဝင်နေဖြစ်တဲ့အားနဲ့အဲ့လိုကွာတဲ့အခါကျတော့ဟိုဒီပြည်ထဲမှာဟိုစိုက်တဲ့ဆန်တွေကလည်းတချို့အားတွေကညော့သွားတဲ့ဘိုင်းတွေလည်းပါတယ်အဲအကြောင်းလည်းဈေးတက်တာလို့ပြောထဲတယ်စတေမာလာအတွင်းပြည်ရင်းစားသုံးမှုဆန်အမျိုးအစားတွေတအိတ်ကိုကျပ်2000နဲ့2500ကျပ်မြင့်တက်လာသလိုနေဆက်ကုန်သွယ်ရေးဆန်အမျိုးအစားတွေလည်းတအိတ်ကို900ကျော်တော့မြင့်တက်လာပါတယ်ကျွန်မကတားရပါရှင့်